အားလုံးပဲမင်္ဂလာပါဒီနေ့တော့ဒီ data analysis project လို့ပဲပြောပြော data science project လို့ပဲပြောပြောအရေးကြီးတဲ့အပိုင်းတစ်ခုဖြစ်တဲ့ data visualization အကြောင်းကိုပြောပြချင်ပါတယ်အဲ့တော့ပထမဦးဆုံး data science workflow ကိုကြည့်ကြည့်ရအောင်အဲ့တော့ data project တစ်ခုကိုလုပ်တော့မယ်ဆိုရင်ပထမဦးဆုံးစပါလာတဲ့အပိုင်းက data collection ဖြစ်ပါတယ်အဲ့ဒီအခါမှာမှတ်မရရဒီပြီးခဲ့တဲ့တလားလောက်ကလုပ်တဲ့ workshop တစ်ခုမှထင်တယ်အမှတက်လာတဲ့ participant တယောက်ကမေးထားတာရှိပါတယ်ကျွန်မကဒီလိုမျိုးလုပ်တဲ့အလုပ်တွေက researcher ရဲ့အလုပ်မဟုတ်ဘူးလား data collect လုပ်တဲ့အလုပ်က data analyst ကဒါတွေသိဖို့လိုလို့လားဆိုပြီးတော့မျိုးမေးထားတဲ့မေးခွန်းရှိတယ်ပေါ့နော်ဆိုတော့ strictly speaking ပြောမယ်ဆိုလို့ရှိရင်တော့ data collect လုပ်တဲ့လူကတက်ဖြစ်မှာပေါ့နော်ပြီးတော့မှကိုက data analyst လုပ်တယ်ပေါ့ဒါပေမဲ့ flow တစ်ခုလုံးကိုသိထားတဲ့အခါပါဆိုလို့ရှိရင်တော့ပို့ပြီးတော့မှလောရကန်ရတာပို့ပြီးတော့လွယ်ကူတယ်ကိုအနေနဲ့လည်းမြင်လာတယ်ပေါ့နော်ဆိုတော့အဲ့တော့ project တစ်ခုကိုလုပ်တဲ့အခါမှာတော့ data collection ကနေပြီးတော့စပြီးသိရင်တော့အကောင်းဆုံးပေါ့ data မျိုးစားတွေကဘယ်လိုရှိတယ်ဘယ်လိုမေးခွန်းတွေကဘယ်လို data မျိုးစားတွေကို lead လုပ်နိုင်တယ်ဒါတွေပါနားလည်ထားရင်တော့ကောင်းတာပေါ့နော်ဆိုတော့ဒါ data collection လုပ်တဲ့အပိုင်း data collection လုပ်တော့မယ်ဆိုလို့ရှိရင်တော့ကိုကဟလာ data တွေ qualitative မျိုးစားတွေ quantitative မျိုးစားတွေ data type တွေဒါတွေနားလည်ထားတယ်သိထားတယ်ဆိုတော့ပိုကောင်းတာပေါ့အဲ့ဒီကနေရလာတဲ့ data တွေကိုကိုရီးယားဘယ်တွေကိုသင်ရမယ်လဲเนาะ storage တွေရှိမယ် database တွေရှိမယ် server တွေရှိမယ်အဲ့တော့ data structure တွေတိစောက်တာရှိမယ်အဲ့တော့ဒီအပိုင်းတွေကိုအဓိကလုပ်တာတော့ data engineer တွေကလုပ်တာပေါ့နော်အဲ့တော့ data content လုပ်မယ်ခုနက data တွေကိုသိသိမယ်သက်ဆိုင်ရာ data ကိုပဲသက်ဆိုင်တဲ့လူကိုပေးမယ်ပေါ့အဲ့တော့ data analyst လို့ကြတော့ဘယ်နောက်ရောက်လာပြီလဲခုနကတော့ရလာတဲ့ data တွေကိုကိုကနောက်လုပ်မဲ့လုပ်ငန်းစဉ်အတွက်အဆင်သင့်ဖြစ်အောင် prepare လုပ်ရတဲ့အပိုင်းတွေပါလာပြီဒီနေရာမှာ data scientist ပဲဖြစ်ဖြစ် data analyst ပဲဖြစ်ဖြစ် data preparation ကိုသိထားနားလည်ထားဖို့လိုတယ်ပေါ့အဲ့တော့ data preparation လို့ပြောတဲ့နေရာမှာကိုရလာတဲ့ data တွေမှာဒီ missing data လို့ခေါ်တဲ့အချက်လက်လိုနေတာတွေရှိမယ်ဒါတွေကိုဘယ်လိုဖြည့်ရှင်းမလဲပေါ့နော်အဲ့တော့ data တွေကတစ်ခုနဲ့တစ်ခုနဲ့ unit မတူနေတဲ့အခါမှာသူတို့ကိုဘယ်လို normalize လုပ်မလဲဘယ်လိုမျိုး unit ညီသွားအောင်ညှိကြမလဲပေါ့နော်အဲ့ဒီကမှဘာတွေပါနိုင်တယ်လဲဆိုလို့ရှိရင်ဒီရလာတဲ့ data တွေဒီကိုလိုချင်တဲ့ပုံစံမဟုတ်တဲ့အခါမျိုးမှာအသွင်ပြောင်းယူတာပေါ့နော်အဲ့တော့ feature engineering လို့လည်းခေါ်တယ်အဲ့လိုအသွင်ပြောင်းယူတဲ့အပိုင်းတွေလည်းပါနိုင်တယ်အဲ့တော့ data preparation ဆိုတဲ့အပိုင်းမှာကျတော့အလွယ်ကူဆုံးစကားလုံးနဲ့ပြောပြရရင်တော့ဒီနောက်လုပ်မဲ့လုပ်ငန်းစဉ်တွေအတွက်အဆင်သင့်ဖြစ်အောင်ပြင်ဆင်ပေးတဲ့အပိုင်းဖြစ်ပါတယ်အဲ့တော့အများနဲ့ပြောကြတဲ့စကားရှိပါတယ်အမှိုက်ပေးရင်အမှိုက်ရမယ်ပေါ့နော်အဲ့တော့ဒီ process တစ်ခုလုံးမှာ data preparation ကတက်လို့လည်းပြောလို့ရတယ် data preparation ကိုကောင်းကောင်းမလုပ်ဘူးဆိုလို့ရှိရင်နောက်လာမယ့်ရလဒ်တွေဒီရလဒ်ကောင်းတွေမထွက်နိုင်ဘူးအဲ့တော့မှနောက်တစ်ဆင့်ကြတော့ exploratory data analysis လို့ခေါ်တဲ့ EDA ပေါ့ဒီအပိုင်းဒီအချိန်အများဆုံးယူနိုင်တဲ့အပိုင်းပေါ့နော်အထူးသဖြင့် data analytics တွေ data scientist တွေအတွက်ကြတော့ဒီ data ကိုကိုယ်တိုင်နားလည်ဖို့လိုတယ်ကိုကြည့်လိုက်တဲ့ကဏ္ဍတွေကနေဘာချက်လက်တွေလဲဘလို့ information တွေလဲဆိုတာကိုသိဖို့လိုတယ်အဲ့ဒါဒီ exploratory data analysis အဲ့တော့ EDA လုပ်တဲ့အခါမှာသိယုံနေမကဘူးတခါတည်းမှာကဏ္ဍတွေကိုကြည့်နေရနေပြီးတော့မှကိုကိုယ်တိုင်နားလည်ဖို့အတွက်လေ graph တွေဘာတွေကိုဆွဲပြီးတော့ကြည့်ရတာရှိတယ်လို့သူများကိုရှင်းပြတော့မယ်ပြန်ပြောပြတော့မယ်ဆိုရင်တော့သိကြပါဦး data visualization ကလိုအပ်လာတယ်ဒါကြောင့်မို့ဒီမှာနှစ်ခုတွဲထားတာပါအဲ့တော့ exploratory data analysis က process ခုအဲ့ဒီနောက်မှာတော့မှာက data visualization ပေါ့ဆိုတော့ data analytics ဆိုရင်တော့ဒီအပိုင်းမှာအများစုအချိန်ပေးပြီးတော့အသုံးပြုမယ်အဲ့ဒီအခါမှာ domain knowledge တွေပါလာပြီးပြီးခဲ့တဲ့ video မှာတော့လည်းပြပြခဲ့ပြီးတယ်အဲ့တော့ဒီ domain knowledge တွေပါလာပြီးအဲ့ဒီ domain knowledge တွေကိုအသုံးချပြီးတော့ကိုယ့်ရဲ့ဘ ഹു တုတအခြေခံသိထားတဲ့အသိနဲ့ဒီ graph တွေ data တွေကရတဲ့အချက်လက်တွေကိုချိတ်ဆက်ပြီးတော့နားလည်အောင်လူတွေသိအောင်ကိုယ်ကပြပြနိုင်လို့လိုလာပြီပေါ့နော်အော် data scientist ဆိုရင်တော့ခုနရလာတဲ့အချက်လက်တွေသိထားတဲ့ information တွေကနေတစ်ဆင့်နောက်တစ်ဆင့်ပေါ့ data driven decision တခုဖြစ်လာဖို့ရအတွက်ဘယ်လို model တွေလုပ်မလဲဘယ်လို prediction တွေလုပ်မလဲเนาะအဲ့တော့ဒါတွေပါလာ classification ဘိုင်းတွေ clustering ဘိုင်းတွေဒီအပိုင်းက data modeling ပေါ့ဆိုတော့ဒါဒီ flow chart ဆိုတော့ဒီနေ့ပြောချင်တာကအဓိက data visualization ကြောင့်ပြောချင်တာပါအဲ့တော့ data visualization ဆိုတာပါလေပေါ့နော်အဲ့တော့ data visualization ဆိုတာ data တွေကိုပုံဖော်တာပုံနေနဲ့ပြတာပေါ့အဲ့ data ကိုအဓိကအားဖြင့်ကိုတွေကရှင်းပြတဲ့အခါမှာ non technical background လို့ခေါ်တဲ့ဒီ
နိပညာကိုမရင်းနှီးနေတဲ့လူတွေဖြစ်ချင်လည်းဖြစ်မယ်ပေါ့နော်နိပညာကိုသိတဲ့လူတွေလည်းဖြစ်မယ်အဲ့တော့ business decision maker တွေဖြစ်မယ် policy decision maker တွေဖြစ်မယ်အဲ့တော့ဒီလူတွေကိုကိုယ်ကရှင်းပြပြီရှင်းပြတဲ့အခါမှာဘယ်လိုမျိုးအရှင်းဆုံးအလွယ်ဆုံးဖြစ်အောင်ရှင်းပြမလဲပေါ့နော်ဒါတွေက data visualization ရဲ့သဘောတရားအဲ့တော့ data visualization ကောင်းနေ good data visualization ဆိုတာဘာလဲပထမဆုံးစလုပ်တဲ့လူတွေအနေနဲ့ fancy ဖြစ်တဲ့ graph တွေကိုပို့ပြီးတော့လုပ်ချင်ကြတယ်လုပ်ဖြစ်ကြတယ်ပေါ့နော်များသောအားဖြင့်စပြီးလေ့လာတဲ့လူတွေအနေနဲ့ဒါပေမဲ့အရေးကြီးတဲ့ point ကဘာလဲဆိုလို့ရှိရင်နားလည်ဖို့လိုတယ်နော်နားလည်ဖို့သူများနားလည်ဖို့လိုတယ်ကိုယ်တိုင်နားလည်နေဖို့လိုတယ်ပုံကအရန်လှနေပြီမဲ့နားမလည်ဘူးလွယ်တကူနဲ့ဖတ်လို့မသိဘူးနားမလည်ဘူးဆိုလို့ရှိရင်ဒီ visualization ဒီပြထားတဲ့ graph ပေါ်မှာယုံကြည်မှုကျသွားမယ်စိတ်ဝင်စားမှုရောကျသွားနိုင်တယ်အဲ့တော့ဒီ graph တစ်ခုပြီးအဓိကအရေးကြီးတာကဘာလဲဆိုလို့ရှိရင်နားလည်နိုင်ရမယ်သူများအလွယ်တကူနားလည်နိုင်ရမယ်ကိုယ်တိုင်လည်းဒီ graph သိကြပါနားလည်ရမယ်အဲ့တော့ graph တစ်ခုကိုပြလာတဲ့အချိန်မှာမိခွန်းတွေအများကြီးထွက်လာပြီဆိုရင်ဒါတိတ်ပြီးတော့မဟုတ်တော့ဘူးဒီ graph ဒီအဖြေကိုပေးနိုင်ရမယ်အဲ့တော့လွယ်ကူကူစပြီးတော့လုပ်တဲ့လူတွေအတွက်ပြောတဲ့စကားလုံးကတော့ပါလဲဆိုလို့ရှိရင်one graph one answer ပေါ့ဒီ graph ဒီ more than one answer အဖြေတစ်ခုထပ်ပို့ပြီးတော့ပေးစရာမလိုဘူးအဖြေတစ်ခုကိုပေးနိုင်ရင်လုံလောက်တယ်နော်အဲ့တော့ကိုပြောချင်တဲ့အချက်လက်ကိုပေးချင်တဲ့ message ကိုရောက်အောင်သွားမှာဖြစ်တဲ့အတွက်ဒီ graph ဒီအရန်ရှုပ်ထွေးနေစရာ fancy ဖြစ်နေစရာမလိုဘူး main point ကိုရဖို့လိုတယ်အဲ့လို main point ကိုရဖို့လိုတယ်လို့ပြောလို့အများအားပိုင်ချက်တွေ bar graph data တွေပဲတုံးရမယ်လို့ဆိုလိုတာမဟုတ်ပါဘူးပြီးသွားလို့ရှိရင်ဘယ်လို graph တွေကိုအသုံးပြုနိုင်လဲဆိုတာလေးကိုအကြံပေးပြပါမယ်ဒါပေမဲ့အဓိကဆိုလိုချင်တာကကိုပြောလိုက်တဲ့ message တစ်ခုကိုလူနာလဲလွယ်နိုင်အောင်တင်ပြနိုင်ရမယ်ပေါ့နော်နောက်တစ်ခုကဒီကိုလှုပ်လိုက်တဲ့ presentation တစ်ခုမှာ project တစ်ခုမှာ consistency ဖြစ်ဖို့လိုတယ်ဥပမာတချို့ organization တွေနဲ့အလုပ်လုပ်တဲ့အခါမှာတကယ်နိုင်ငံတကာ international organization တချို့နဲ့အလုပ်လုပ်တဲ့အခါမှာသူတို့တောင်းဆိုတာတွေရှိတယ်ဒီ graph မှာ color 3ခုပဲပါရမယ် color 2ခုပဲပါရမယ်စသဖြင့်ပေါ့နော်နောက်တစ်ခါသုံးတဲ့ font အမျိုးအစားတွေတူညီဖို့လိုတယ် pattern တွေတူညီဖို့လိုတယ်ဒီလိုမျိုးconsistent ဖြစ်ဖို့ပေါ့နော်ဒါတွေကိုတချို့အဖွဲ့အစည်းတွေနဲ့တီးနှံတောင်းဆိုတာတွေရှိတယ်ဒါဆိုရင်ကိုကအဲ့ဒီအဖွဲ့အစည်းရဲ့ theme တိုင်းလိုက်နာနိုင်ရမှာပေါ့အဲ့တော့အကြံပေးချင်တာကအများရန်ကြီး black and white ဒီ color 2မျိုး3မျိုးနဲ့တွားဖို့မဟုတ်ပါဘူးသို့တော်လည်းပဲအရန် color စုံလွန်းသွားတဲ့အခါမျိုးမှာလည်းဒီဖော်ပြလိုတဲ့ဖော်ပြချက်ပေါ်မှာမရောက်တော့ဘဲနဲ့เนาะအခြားအာယုံတွေဘက်ကိုရောက်သွားနိုင်တယ်ဒါကြောင့်မလို့ဒီ good data visualization ကိုချုပ်ပြောရင်အရေးကြီးတာကနားလည်လွယ်ရမယ်နားလည်နိုင်ရမယ်ကိုယ်တိုင်နားလည်မှသူများကိုရှင်းပြနိုင်မယ်အဲ့တော့သူများဒီအလွယ်တကူနားလည်နိုင်ရမယ်ရိုးရိုးရှင်းရှင်းနဲ့မေးခွန်းတစ်ခုကိုပဲဖြည့်ဆိုတဲ့ graph တစ်ခုဒီမေးခွန်းတစ်ခုကိုဖြည့်ဆိုတာမျိုးပဲဖြစ်တဲ့နဲ့မေးခွန်းတစ်ခုထက်အများကြီးဖြည့်ခြင်းပြီးသွားတဲ့အခါမှာ graph ကလူရင်းမရောက်တာမျိုးမဖြစ်တဲ့ဘူးเนาะအဲ့တော့ဟုတ်ပြီဘယ်လို graph မျိုးစားတွေကိုသုံးတယ်လဲဒီ video လေးမှာတော့အများကြီးမပြောတော့ဘူးအကျဉ်းလေးပဲရှင်းပြသွားမယ်အဲ့တော့ဒီ graph တွေကိုသုံးတဲ့အခါမှာရေဘူးရအဖြစ်ပြောမယ်ဆိုရင်တော့တန်ဖိုးတစ်ခုတည်းကိုပဲကိုကကြည့်တော့မယ်ဆိုရင်သူဒီ data ထဲမှာဘယ်လိုမျိုးအမျိုးအစားတွေပါတယ်လေများသောအားဖြင့်တော့ဒီ found တစ်ခုလောက်လိုက်တာပဲဖြစ်ဖြစ်ပေါ့နော်အချက်လက်တွေစုလိုက်တာပဲဖြစ်ပြတော့အဖြစ်ပြတဲ့ဟာဒီပိုင်ချက်နဲ့ပြလေးရှိတယ် compose ပေါ့ဒီအုပ်စုထဲမှာဘယ်သူတွေပါတယ်လဲဥပမာဆိုပါစို့ကိုကစာပေတစ်ခုကောက်လိုက်တယ်အဲ့ဒီစာပေထဲမှာဖြည့်ဆို့သူဒီကြားဘလောက်မာဘလောက်နော်ဒီဖြည့်ဆို့သူဆိုတဲ့ single value ထဲမှာပါဝင်တဲ့အမျိုးအစားတွေ category တွေရှိမယ်အဲ့ဒီ category တွေကိုဖော်ပြနိုင်ဖို့အတွက်ပိုင်ချက်ကိုအသုံးပြုလို့ရှိတယ်ဟုတ်ပြီနော်နောက်တစ်မျိုးကကျတော့ distribution distribution ဆိုတာကြတော့ဘာကိုပြောချင်တာလဲဆိုရင် statistical သမားတွေသင်္ချာသမားတွေဆိုတော့နည်းနည်းလေးပို့ပြီးတော့ဒီစကားလုံးကိုရင်းနှီးနေမယ်ထင်တယ်အဲ့တော့ဒါပေမဲ့ထားလိုက်သင်္ချာသမားမပါဘူးလို့ပဲစဉ်းစားကြည့်ရအောင် distribution ဆိုတာဘာကိုပြောတာလဲဆိုရင်လွယ်လေးစဉ်းစားကြည့်ရင်ဥပမာဆိုပါစို့ဒီကိုယ့်ရဲ့ကောက်လိုက်တဲ့စာပေဒီဘာတွေကိုကောက်တာလဲဆိုလို့ရှိရင်ဝင်ငွေကိုကောက်လိုက်တယ်မြန်မာပြည်မှာရှိနေတော့လူတွေရဲ့ဝင်ငွေကိုကောက်လိုက်တယ်အဲ့ဒါဆိုပထမဆုံးကိုပြောပြချင်တာသိကြတယ်ပြန်မြဝင်ငွေဘယ်လောက်လဲနော် average value ကိုကြည့်တယ်ပထမဆုံးဒါလူတိုင်းများသောအားဖြင့်ပြောကြမယ်ဟာအော်ဒီမျိုးမှာတော့ဒီရက်ကွက်မှာတော့ပြန်မြဝင်ငွေဒီ2သိန်းရှိတယ်3သိန်းရှိတယ်စသဖြင့်ပေါ့နော်ဒါဒီပထမဆုံးအကြံကိုပြန်မြအောင်စပြ
ပြောပြီးသွားတဲ့အခါမှာနောက်ထပ်လူတွေပြောလေးပြောတာရှိတာကဘာလဲဆိုရင်ဟုတ်ပြီဒီပြန်မြထဲမှာဒီပြန်မြရဲ့သဘောတရားဒီဘယ်လိုမျိုးရှိတယ်လဲဝင်ငွေဒီညီမျှသလားဒီမြို့ဒီရက်ကွက်မှာဝင်ငွေဒီညီမျှသလားဆိုလိုတဲ့သဘောကဝင်ငွေအများဆုံးရတဲ့လူနဲ့ဝင်ငွေအနည်းဆုံးရတဲ့လူရဲ့ကွာခြားမှုဒီအရန်ကြီးနေတယ်လားပြန်မြကတော့ဟုတ်ပြီ3သိန်းဒါပေမဲ့အဲ့ပြန်မြ3သိန်းနဲ့မှာလူအများစုကတချို့ပေါ့နော်အများစုဆိုတော့တချို့ကလာကကိုဝင်ငွေကိုဥပမာ9သိန်း8သိန်းရတယ်လိုမျိုးရှိနေသလားဒါမှမဟုတ်လို့ရှိရင်အများစုကဒီ2သိန်းနဲ့4သိန်းကြားလောက်ထဲမှာပြန်မြက3သိန်း2သိန်းနဲ့4သိန်းကြားထဲမှာပဲကစားနေတာလားเนาะဒါကိုသင်္ချာနဲ့ပြောရင်တော့ standard deviation variation ပေါ့အဲ့တော့ဒီဗဟိုချက်ကနေပြီးတော့ဘယ်လောက်ကွာဝေးလောက်ရှိနေကြတယ်လဲဘယ်လောက်ပြန်မြကွာနေကြတယ်လဲပေါ့เนาะဒါကိုကြည့်တာဒါရဲ့ distribution ပေါ့အဲ့ခုနကပြောခဲ့တဲ့မှာလည်းပါတယ်အများဆုံးဝင်ငွေရတဲ့လူနဲ့အနည်းဆုံးဝင်ငွေရမှုကွာဟာချက်ကဘယ်လောက်ရှိတယ်လဲဒါတွေလည်း distribution ပဲเนาะအဲ့တော့သင်္ချာ terms နဲ့ပြောမယ်ဆိုလို့ရှိရင်เนาะသူဒီ distribution ဒီ Gaussian distribution ကို follow လုပ်တာလား right screw ဖြစ်နေရလား left screw ဖြစ်နေရလားဒါတွေပါလာမှာပေါ့เนาะဒါကြောင့်မလို့ဒီ data တွေကိုလုပ်တဲ့လူတွေကသင်္ချာသိတဲ့နေပါညာဆိုတာပြောတာဒါပေမဲ့သင်္ချာကိုအရင်မကြောက်ပါနဲ့အဓိကသဘောတရားဒီပါလဲဆိုလို့ရှိရင်ကိုတွေကတွေးလိုက်တဲ့အခါမှာဟုတ်ပြီပြန်မြတ်ဘယ်လောက်ရှိတယ်အဲ့ပြန်မြတ်နဲ့ဘယ်လောက်ဒီဝင်ငွေဒီဥပမာဝင်ငွေဒီ3သိန်းဖြစ်တယ်ဆိုလို့ရှိရင်အများစုကတော့2သိန်းနဲ့4သိန်းကြားမှာရှိတယ်ဒါဆိုဒါလူတွေဝင်ငွေနေတာပေါ့အဲ့လိုမဟုတ်ဘူးပြန်မြတ်ကဒါ3သိန်းလို့ပြောပေမဲ့9သိန်း8သိန်းရတဲ့လူရှိတယ်လို့3သိန်း2သိန်းရတဲ့လူတွေရှိတယ်ဒီ variation ကအရန်ကျင့်နေစသဖြင့်ပေါ့နော်ဒါတွေက statistic သဘောတရားတွေအဲ့ဒီလို distribution တွေကိုပြတဲ့အခါမှာကျတော့ box plot ကိုသုံးလို့ရတယ် histogram ကိုသုံးလို့ရတယ်ပေါ့နော် distribution ကိုပြလို့ရတယ်ဒါက value တစ်ခုတွေကိုအခြေခံပြီးပြောတာအဲ့တော့ value တစ်ခုမဟုတ်ဘူး value တစ်ခုနဲ့တစ်ခုနဲ့ကိုနှိုင်းယှဉ်ပြီးတော့ပြောရမယ် relationship ကိုပြောရမယ်ပေါ့နော်ဥပမာဆိုလို့ရှိရင်ဒီ temperature ပေါ့နော်ရာသီဥတု temperature ကိုကြည့်မယ်အဲဆိုလို့ရှိရင်ဒီနေ့ရာသီဥတုနှစ်ဖြတ်ရာသီဥတုတစ်ပတ်ခါရာသီဥတုအဲ့တော့ရာသီဥတုတွေပို့ပြီးတော့ပူလာသလားကဘာကြီးကပို့ပြီးပူနွေးသွားသလားအေးသွားသလားဒီဟာတွေကိုကြည့်ဖို့အတွက်ဆိုလို့ရှိရင်အချိန်နဲ့သူရဲ့ temperature ပေါ့နော် stop price စသဖြင့်ဒီကဏ္ဍနေအချိန်နဲ့အမျှပြောင်းလဲနေတဲ့ဟာတွေကိုပုံဖော်ခြင်းနေတယ်ဆိုရင်အချိန်နဲ့ကိုဆက်သွယ်ခြင်းနဲ့ဒီ stop price ရဲ့ဆက်သွယ်ချက်အချိန်နဲ့ temperature ရဲ့ဆက်သွယ်ချက်ဒါတွေကိုကြည့်ကြတာအဲ့လိုမျိုး relationship ကိုကြည့်ကြပြီဆိုရင်အချိန်နဲ့ numerical ကိုရှင်းပြရတယ်ဆိုရင်အရှင်းဆုံးက line plot ကိုတော့အဲ့ဒါ score အတွက်အဆင်ပြေဆုံးပဲเนาะအဲ့လိုမဟုတ်ဘူးကိုပြချင်တဲ့ဟာ numerical နဲ့ numerical နှစ်ခုနှိုင်းရှင်းပြီးတော့ပြမယ်ပေါ့ဥပမာအိမ်ကျယ်ဝင်းနဲ့အိမ်ဈေးအိမ်ကျယ်ဝင်းများလာတဲ့အများအိမ်ဈေးကဘယ်လိုပြောင်းလဲသွားတယ်လဲအဲ့တော့အိမ်အကျယ်ဝင်း square meter နဲ့ဒီဘက်က price နဲ့เนาะကိန်းဂဏန်းနှစ်ခုအဲ့တော့ဒီကိန်းဂဏန်းနှစ်ခုဒီဘယ်လိုမျိုးဆက်သွယ်နေတယ်လဲဘယ်လိုမျိုးပြောင်းလဲနေတယ်လဲဆိုတာမျိုးကိုကြည့်ကြည့် scatter plot ကိုသုံးလို့ရတယ် line plot ကိုသုံးလို့ရတယ် in အဲ့လိုမဟုတ်ဘူးဒီအိမ်အမျိုးအစားတွေနဲ့ဈေးနဲ့အိမ်အမျိုးအစားတွေဥပမာဆိုလို့ရှိရင်တိုက်ခန်းဟဲ့လားလုံချင်းကွန်ဒိုအဲ့လိုအမျိုးအစားပေါ်မှာမူတည်ပြီးတော့မှဈေးနှုန်းပြောင်းလဲတွေကိုပြချင်တာဆိုလို့ရှိရင် bar graph ကိုသုံးလို့ရတယ်ပေါ့ဒါကတော့အကျန်းလေးပြောပြတာเนาะဒါတကယ်လက်တွေ့လုပ်တဲ့အခါကျတော့အသေးစိတ်အများကြီးတော့ပြန်ကြည့်ဖို့လိုလာပေါ့ okay ဟုတ်ပြီအဲ့ဒီလို graph တွေအဲ့ဒီလိုမျိုးရှိနေတဲ့အခါမှာဆိုလို့ရှိရင်ကိုတွေကဘလို့ဒီ graph တွေကိုဆွဲမယ်ပေါ့ဆွဲတဲ့အခါမှာ Excel ကိုသုံးမလားဘလို့ဟာကိုသုံးမလဲဘလို့ tools ကိုသုံးမလဲပေါ့နော်အဲ့တော့သုံးလို့ရတဲ့ tools တွေအများကြီးเนาะ Excel မှာလည်းဆွဲလို့ရတယ်PowerPoint မှာလည်းဆွဲလို့ရတယ်ဒီ graph တွေကခဲမဟုတ်ဘူးဒါပေမဲ့ Excel တို့ PowerPoint တို့တက်ဆွဲတာအထက်စာလို့ရှိရင်ပို့ပြီးတော့လှပတဲ့ graph တွေပို့ပြီးတော့လွယ်လွယ်ကူဆွဲလို့ရတဲ့ libraries tool တွေလည်းအများကြီးပေါ့နော်ဒါတယောက်နဲ့တယောက်ကိုယ့်ရဲ့စိတ်ဝင်စားမှုပုံမှာလည်းမူတည်တာပေါ့အဲ့တော့ဒီ top 3ခုကိုဒီမှာပြထားတယ်ပေါ့နော်အရေးဒီ data visualization tool တွေနဲ့ပတ်သက်ပြီးတော့ဒီအသုံးများတဲ့3ခုကိုအရင်ပြထားပါတယ်အဲ့တော့တခြားဟာတွေလည်းရှိပါတယ်เนาะဒီမှာ3ခုပဲပြထားလို့တခြားမရှိဘူးလို့ဆိုလိုတာမဟုတ်ပါဘူးအဲ့တော့ဒီမှာ3ခုကဘာတွေလဲဆိုလို့ရှိရင် Microsoft Power BI Tableau နဲ့ Google ပေါ့နော် Google Data Studio ဆိုပြီး3ခုရှိတယ်အဲ့တော့ Microsoft Power BI ကပုံမှန်လင်းပြောရရင်ကျွန်တော်တိတ်မသုံးဘူးကိုယ်တိုင်အရင်မကျွမ်းကျင်နေဘူးဆိုတော့အများကြီးမပြောချင်ဘူးပေါ့နော်ဒါပေမဲ့ Microsoft Power BI မှာလည်း free version ရှိတယ် paid version ရှိတယ်နောက် Tableau ကကြတော့သူက
အချိန်ကာလတော်တော်များများကိုသူက leading လုပ်ပြီးတော့ဥဆောင်ပြီးတော့သူရက်တည်နေနိုင်ခဲ့တယ်ပေါ့နော်ခုလည်းရက်တော့ရက်တည်နေစေပါပဲအဲ့တော့ develop ကကြတော့လေခုနလိုပဲ develop public ရှိမယ် develop desktop ရှိမယ်သူရဲ့အဓိကအားနည်းချက်ကကျွန်တော်အမြင်ပြောရရင်ဈေးကြီးတယ်ပေါ့နော်သူကဈေးကြီးတယ် license ကဈေးကြီးတယ်သို့တော့အခု develop public ရှိလာတဲ့အခါမှာတော့ develop public ဒီကိုယ့်အကိုပတ်ဆက်ပေးစရာမလိုဘူးသူ့မှာ account သွားပြီး register လုပ်လိုက်လို့ရှိရင်သူသုံးလို့ရတယ်ပေါ့နော် develop public ကိုသွားလို့ရတယ်အဲ့တော့စိတ်ဝင်စားတဲ့လူတွေကခဏနေလို့ရှိရင် develop public ဆိုပြီးတော့ Google မှာရိုက်ရှာလို့ရှိရင်သူရဲ့ develop မှာထွက်လာလိမ့်မယ် desktop ကတော့ download ဆွဲလို့ရတယ် install ကိုယ့်ရဲ့ computer ထဲမှာထည့်ထားပြီးတော့ online မှာရော offline မှာရောဘယ်အချိန်သုံးလို့ရတယ်ပေါ့နော်ဒါပေမဲ့တစ်လပြည့်သွားရင်တော့ license ဝယ်ခိုင်းတယ် license ဝယ်တဲ့အခါမှာတော့နည်းနည်းလေးဈေးကြီးတယ်ပေါ့အဲ့တော့ကျောင်း account တွေဒီတက္ကသိုလ် account တွေရှိတဲ့လူတွေဆိုလို့ရှိရင်တော့ develop ကို email ပို့ပြီးတော့ request လုပ်လို့ရတယ်ဒီကိုယ့်ရဲ့တက္ကသိုလ်က develop ရဲ့စာရင်းထဲမှာစာရင်းဝင်နေဆိုရင်သူတို့ကတစ်နှစ် free ပေးသုံးတယ်ပေါ့ကျွန်တော်ကိုယ်တိုင်လည်း free version ကိုပဲသုံးတာဖြစ်ပါတယ်အဲ့တော့ develop desktop လုပ်လို့ရတယ်နောက် public develop ရှိပဲပေါ့အခုနောက်ပိုင်းပို့ပြီးတော့သုံးပြနေတာတော့ develop ထက်ဆိုင်ရင် Google Data Studio ကိုသုံးပြတယ် Google Data Studio ကတော့နာမည်အတိုင်းပဲပေါ့ Google ကထုတ်တာပေါ့နော်အဲ့တော့အခုနောက်ပိုင်းမှာတော်တော်များများကုမ္ပဏီတချို့ပေါ့ကုမ္ပဏီတချို့ကဒီဘက်ကိုပြောင်းလာတာကိုတွေ့ရတယ်သူကဒီ Google products တွေကိုလူတွေကအများကြီးသုံးလာတာပေါ့နော် Google products ကိုတည်နေသူကအလွယ်တကူချိတ်ဆက်လို့ရတယ်လုပ်လို့ရတယ်ဒါပေမဲ့သူ့ရဲ့အားနည်းချက်ဖြစ်နေသေးတာကတော့ဗာလဲဆိုတော့ develop တို့ Power BI တို့လည်းရှိရင်သူကအရင် fancy မဖြစ်ဘူးအရင် graph တွေအရင်ကြီးဟို UI တွေဘာတွေကအရင်ကြီးလှလှပပမဟုတ်သေးဘူးပေါ့နော် develop တို့ဘာတို့ကတော့ပို့ပြီးတော့မှလာတယ်သူရဲ့ UI structure တွေကလည်းပို့ပြီးတော့လွယ်ကူတယ်ပေါ့နော်ဒါပေမဲ့ Google ရဲ့အားသာချက်ကဘာလဲဆိုတော့ free ဖြစ်တာသူက free ဖြစ်တဲ့အပြင်မှာ public develop နဲ့တွားပြီးတော့ရှင်ကြည့်လိုက်တယ်ဆိုရင် public develop ကကြတော့ free တော့ဟုတ်တယ်ဒါပေမဲ့ကိုကအဲ့ဟာကိုသူများကို share ချင်တာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုး save ဖြစ်ချင်တာပဲဖြစ်ဖြစ်သူ public လုပ်ဖို့လိုတယ်public develop ဆိုတဲ့အတိုင်း public လုပ်လိုက်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ project ကိုကိုဒီလုပ်ထားတဲ့ project ကို public ချပြဖို့လုပ်တယ်ပေါ့နော် Google ကြတော့ free ဒါပေမဲ့ तू က public ချပြဖို့ force မလုပ်ဘူးအဲ့တော့ကိုယ့်အကို save လုပ်ထားပြီးကို computer မှာကိုသုံးကို share ချင်တဲ့လူကိုပဲ share လို့ရတယ်ပေါ့နော်ဒီ sorry computer တွေတော့မဟုတ်ပေါ့ cloud မှာကိုယ့်ရဲ့ account မှာပဲကိုသုံးတာပေါ့နော်အဲ့တော့အဲ့ဒါကြောင့်မလို့ Google ကိုနောက်ပိုင်းမှာသုံးဖြစ်တယ်ဒါပေမဲ့ဒီ tools သုံးခုလုံးကသူ့ရဲ့အားသာချက်အားနည်းချက်တွေနဲ့ရှိနေတာပါပဲအဲ့တော့ဒါ data visualization နဲ့ပတ်သက်ပြီးတော့သုံးလို့ရတယ်သုံးခုပေါ့ဒါပေမဲ့ဒီထဲမှာကျွန်တော်လိုပဲကွန်ပျူတာနဲ့ရေးရတာကိုမှပို့ပြီးအားတန်တဲ့လူ program ရေးရတာအားတန်တဲ့လူတွေဆိုလို့ရှိရင်เนาะ Python ပေါ့เนาะ Python ရဲ့ graph ကဒီ Python မှာလေဒီ data visualization အများကြီးလုပ်လို့ရတယ် graph တွေ create လုပ်လို့ရတယ်အဲ့တော့အသုံးလည်းများတယ်ကျွန်တော်လည်းကြိုက်တဲ့ library သုံးခုကတော့ဘာတွေလဲဆိုတော့ matplot library ရှိမယ် sequence ရှိမယ် plot ရှိမယ်ပေါ့เนาะဒါတွေက Python ရဲ့ library တွေပါအရင် graph တွေ create လုပ်ရတာပို့ပြီးတော့လည်းလှတယ်ကိုဒီ data တွေကို preparation လုပ်နေနေ EDA လုပ်နေနေ modeling လုပ်နေနေဆိုတော့ဇက်တိုက်နေနေ Python ထဲမှာပဲသုံးပြဆိုရင်เนาะဒီ data visualization တွေပေါ့ဒါပေမဲ့သူ့ရဲ့အားနည်းချက်ကြတော့သူက dashboard create လုပ်မယ်ဆိုရင်ဒီ Tableau တို့ Looker တို့ Power BI တို့လောက်မလွယ်ဘူးပေါ့เนาะသူက effort ထုတ်ရမယ်ချိတ်ဆက်ရမယ်နောက်တစ်ခါသူ server ပေါ်တင်တဲ့အခါမှာသူရဲ့ချိတ်ဆက်ရတဲ့အပိုင်းတွေရှိတာမယ် Tableau တို့ဒီ Looker တို့ Power BI တို့ကြတော့အလွယ်တကူချိတ်ဆက်လို့ရတယ်ပေါ့เนาะ Looker Studio Google ဆိုရင်သူက Google ရဲ့ product တွေနဲ့အလွယ်တကူချိတ်လို့ရတယ်ဥပမာ sheet ကလာတဲ့ data ကို auto သူ update ဖြစ်သွားအောင်လုပ်လို့ရတယ် Tableau ဆိုလည်းတော်တော်များများတော့ database တွေ data server တွေနဲ့သူကချိတ်ဆက်လို့ရတာတွေ့ရတယ်အဲ့တော့အနှစ်ချုပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်အခုမှစလေ့လာတဲ့လူ programming ဘာညာဟုတ်တယ်အရင်ကြီး crazy မဖြစ်ဘူးမကျွမ်းကျင်ဘူးဆိုရင်တော့ဒီ data visualization tool ၃ခုတွေကတစ်ခုပေါ့သုံးခုလုံးသိစရာမလိုပါဘူးတစ်ခုလောက်ကိုသိအောင်လုပ်ထားလို့ရှိရင်အများကြီးအကျိုးရှိပါတယ်အလုပ်ခေါ်စာတွေကိုကြည့်လို့ရှိရင်လည်းတွေ့ပါလိမ့်မယ်เนาะဒီအခုလောလောဆယ်အလုပ်ခေါ်စာတော်တော်များများမှာတော့ Power BI သို့မဟုတ် Tableau ကိုတောင်းတယ်ပေါ့ဒါပေမဲ့နောက်ပိုင်းမှာလည်း Google Data Studio လည်းတောင်းလာလိမ့်မယ်လို့တော့ထင်ပါတယ်အဲ့တော့ဒီ၃ခုတွေကတစ်ခုကိုကြွញ្ကျင်လုပ်ထားရင်နောက်ထပ်တစ်ခုကိုလည်းလေ့လာဖို့အရန်လွယ်တယ်ဘာလို့လဲဆိုတော့ UI UX လေးပဲပြောင်းသွားပြီးတော့သဘောတရားကအတူတူပဲ drag and drop လုပ်ရတာတွေကိုယ့်ရဲ့ function တွေကိုချိတ်ဆက်တာတွေဒါတွေကအားလုံးအတူတူပဲဖြစ်တဲ့အတွက်ကြောင့်မလို့တစ်ခုခုကိုတော့ကျွမ်းကျင်အောင်လုပ်ထားဖို့အတွက်တိုက်တွန်းချင်ပါတယ်အဲ့တော့အခုဒီမှာပြတဲ့ဗီဒီယိုလေးဆိုရင်ဒါ Google Data Studio ကိုသုံးပြီးတော့လုပ်ထားတာအဲ့တော့ Google Data Studio ကိုသုံးပြီးတော့လုပ်ထားတာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ကြည့်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဒီ YouTube channel မှာတင်ထားပြီးထားပြီးသားလေးတွေရှိပါတယ်အဲ့ဒီမှာဝင်ပြီးတော့ကြည့်လို့ရပါတယ်
အဲ့တော့ဒီနေ့ကတော့ data visualization နဲ့ပတ်သက်ပြီးတော့အကြံမိတ်ဆက်ကလေးဖြစ်ပါတယ်အချိန်မိနစ်20နီးပါးဖြစ်သွားတဲ့အတွက်ကြောင့်မလို့လေဒီနည်းနည်းလေးရှည်လွန်းသွားတဲ့အတွက်ကြောင့်မို့ဒီမှာပဲဖြတ်လိုက်တော့ပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်